ajaango pyo khe da da so yin aku software software is a set of program ma be a set of program program yee tha da be phit de which is designed to perform a well defined function well defined function lo pyo de hobi no kaung kaung lo saung nai ne oh instruction ni pa ni da bo ma so ja ba so a da bo lo pya a da tat tat ba da byan pi lo a ma ya au no ဘယ်လိုပြောရမလို့ဆိုရင် Messenger ဆိုအားလုံးသုံးတတ်တယ်မျက်စိထဲမှာလည်းမြင်တယ်เนาะဒါဆို Messenger လို့ပြောလိုက်တာနဲ့ကိုက Hello လို့ရိုက်ထည့်ပြီးတော့ Enter ခောက်လိုက်တာနဲ့မိမိပြောစင်တဲ့သူစီမှာ Hello လို့သွားပြီးတော့ဘာဖြစ်သွားလဲဆိုရင်ပေါ်သွားတယ်ဒါဆိုရင်တစ်ဖက်လူကတည်တယ်အော်သူ့ကိုလှမ်းပြီးတော့နှုတ်ဆက်နေရပဲအော်ဒီကနေပြီးတော့ဒီဘက်ကပို့တဲ့သူကနေပြီးတော့ပုံလေးတစ်ပုံရွေးပြီးတော့ Send လုပ်လိုက်တာနဲ့ဟိုဘက်မှာလည်းဘာဖြစ်သွားတော့ဆိုတဲ့အခါကျရင်ဟုတ်ပါမှာလည်းဗာဖြစ်သွားတော့ဆိုတဲ့ခါကျရင်ပုံလေးတစ်ပုံပေါ်သွားတယ်ပေါ့အဲ့ဒီလိုမျိုးမိမိကနေတရားနေပြီးတော့ message လေးရိုက်ပြီးတော့ enter ခောက်လိုက်ပြီး send လိမ့်လိုက်ပြီးဆိုတာနဲ့ဟိုဘက်မှာဗာဖြစ်သွားတော့ဆိုရင်ပေါ်သွားအောင်မိမိကနေဒီဘက်ကနေ video file လေးတစ်ခုကို click လုပ်ရွေးချယ်ပြီးတော့ send လုပ်လိုက်တာနဲ့ဟိုဘက်ဟုတ်ပြီနော် destination ဘက်မှာသွားပြီးတော့ရောက်သွားအောင်ပေါ့အဲ့ဒီလိုမျိုးဖြစ်ဖို့ရာအတွက်ဟုတ်ပြီနော်အဲ့ဒီလိုမျိုးလုပ်ဖြစ်နိုင်ဖို့ရာအတွက်လုံဆောင်နိုင်ဖို့ရာအတွက်ဟုတ်ပြီနော် design တွေရေးဆွဲထားတာတီထွင်ဖန်တီးထားတာကိုဘာလို့ပြောတာတော့ဆိုရင်software ပဲဖြစ်ပါတယ်တဲ့အဲ့တော့အဲ့ဒီ software ထဲမှာဘာတွေပါတော့ဆိုရင်နဲ့ set of instruction လို့ပြောရဲ instruction တွေပါတယ် written to solve a particular problem ဆိုပြောထားတယ်ဟုတ်ပြီနော်ရေးသားထားတဲ့ instruction တွေ instruction set တွေပါတယ်လို့ပြောချင်တာဖြစ်တယ်တကယ်တော့အဲ့ဒါဘယ်လိုပြောရမလို့ဆိုတဲ့အခါကြလို့ရှိရင်လေဥပမာဆိုကြပါစို့ calculator ပဲဆိုကြပါစို့ပေါ့เนาะ calculator ဆိုရင်အားလုံးမျက်စိထဲမှာမြင်ပါလိမ့်မယ်ဟုတ်ပြီเนาะအားလုံးကမျက်စိထဲမှာမြင်တဲ့ခါကျတော့ okay ကွာပေါင်းနှုတ်များစားလုပ်ချင်တယ်ဆိုတာနဲ့1 plus နှိပ်တယ်ပြီးရင် 2 ညီများချင်းနှိပ်လိုက်တာနဲ့ဘာထွက်သွားတော့ဆိုရင်အဖြေ result ထွက်သွားတယ် number 3ဆိုပြီးတော့ဟုတ်ပြီเนาะအဲ့တော့အဲ့ဒါဒီဘာပဲတော့ဆိုတဲ့ခါကျရင် user ပေးလိုက်တဲ့ input 1ကိုလည်းမှတ်ထားမယ် memory ပေါ်မှာတင်ပြီးတော့တင်ထားမယ်ပြီးသွားတဲ့ခါကျလို့ရှိရင် flex ဆိုတာက operation code ကိုပြောတာဖြစ်တယ် operation code ပေါင်းမယ်ပေါ့เนาะ flex ဆိုရိုက်ထည့်လိုက်ပြီးဆိုတာနဲ့ဒါဒီ op code အနေနဲ့ operation code ကတော့ပေါင်းပါမယ်ဆိုပြီးမှတ်ထားမယ်ပြီးနောက်တဲ့ digit နောက်တဲ့ number 2ထည့်ရိုက်တယ် 3 ဆိုပြီးတော့ရိုက်လိုက်တဲ့အခါမှာအော်ဒါက number 2ဖြစ်တယ် number 2 3ဆိုပြီးတော့မှတ်ထားမယ်အဲ့တော့သူကဘာလို့အမလို့ဆိုရင် number 1ရယ် number 2ရယ်ကို operation လုပ်ရမယ်ဘာ operation လုပ်ဆိုတဲ့အခါကျရင် sum ပေါ့ပေါင်းမယ်ဆိုတဲ့ operation လုပ်ရမှာအဲ့ဒီအချိန်မှာ result ထွက်ရမယ်ဘယ်အချိန်မှာ result ထွက်ပြရမလို့ညီညာချင်းလို့နှိပ်လိုက်တဲ့အချိန်မှာ result ကိုပြန်ပြီးတော့ display အနေနဲ့ပြန်ပြရမယ် 3 အဲ့ဒါဒီ instruction ဟို instruction မှာ sequence of instruction လို့ပြောချင်တာပေါ့ 1 instruction ပထမဦးဆုံး number 1 input ပေးမယ်ပြီးရင်နောက်ဒုတိယ input ဒီ operation code ပေးမယ်ပြီးရင်တတိယ input ဒီ number 2ပေးမယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီမှာသူက operation code ထဲမှာကပါသွားပြီးသားဖြစ်တယ်1နဲ့2နဲ့ကိုဘာလုပ်ပေးရ number 1နဲ့ number 2ကိုဘာလုပ်ပေးရမှာတော့ဆိုရင် operation လုပ်ပေးရမှာပေါင်းပေးရမယ်ဆိုတော့ operation လုပ်ပေးရမယ်ဒါဆိုရင်ပေါင်းပြီးတော့ရလာတဲ့ result ကိုဘယ်အချိန်မှပြန်ပြမှာတော့ညီများချင်းလေးနှိပ်လိုက်တဲ့အချိန်မှရလာတဲ့ result ကို user ကဘာလုပ်ရမှာတော့ဆိုရင်ပြန်ပြရမှာအဲ့တော့အဲ့ဒါဒီအစတော့ sorry sequence of instruction ပဲဖြစ်တယ် number 1ရိုက်မယ်ပြီးတော့ operation code ရိုက်မယ်ပြီးတော့ number 2ရိုက်မယ်ပြီးရင်အဲ့ဒါကို operation လုပ်မယ်ဘယ်အချိန်မှပြန်ပြရမလို့ဆိုတော့ equal to ညီမချင်းလေး equal ဆိုပြီးညီမချင်းလေးနှိပ်လိုက်တဲ့အချိန်မှပြန်ပြီးတော့ output ပြပေးရမှာ result ကို3ပေါ့အဲ့လိုပုံစံအဲ့ဒါဒီ sequence of instruction ပဲအယိုးရှင်းဆုံး program တစ်ခုပေါ့ဟုတ်ပြီနော်အယိုးရှင်းဆုံး program တစ်ခုအဲ့တော့ဒီနေရာမှာ operation code နေရာမှာပေါင်းတာလည်းဖြစ်နိုင်တယ်နှုတ်တာလည်းဖြစ်နိုင်တယ်စားတာလည်းဖြစ်နိုင်တယ်မြှောက်တာလည်းဖြစ်နိုင်တယ်များတော့အများကြီးဖြစ်နိုင်တယ် op code တွေအများကြီးရှိတယ်ဒီလိုမျိုးဒီဟိုကိုလိုချင်တဲ့ပုံစံရအောင်လို့ sequence of instruction အနေနဲ့ရေးထားတာဒီဘာပဲတော့ဆိုရင်တဲ့ program တစ်ခုပဲလို့ပြောတာဖြစ်ပါအဲ့တော့ကျွန်မတို့သုံးနေကြတဲ့ program တွေမှာအများကြီးပါပဲเนาะအများကြီးပဲရှိပါတယ်အခုသုံးနေတဲ့ Microsoft Teams ဆိုလည်းတကယ်တော့ဒါ software တစ်ခုပဲ Microsoft Teams Microsoft က Microsoft company ကနေပြီးတော့ Fandy ရေးဆွဲထားတဲ့program တစ်ခုပဲ software တစ်ခုပဲဖြစ်ပါတယ်เนาะအဲ့တော့ software ဘာလဲလို့မေးရင် program ရဲ့အဲ့ဒီ program ထဲမှာဘာပါမလဲ sequence of instruction တွေပါတယ်ဒါပဲဟုတ်ပြီเนาะအဲ့ဒါကို software လို့ပြောတာဖြစ်ပါတယ်အဲ့တော့
ဒါဆိုရင်တော့ဒုတိယတစ်ချက်ကိုဆက်သွားမယ် system software နဲ့ application software ဟုတ်ပြီနော် software မှာနှစ်မျိုးရှိရယ်ပေါ့အဓိကအားဖြင့်နှစ်မျိုးရှိတယ်ပေါ့နှစ်မျိုးပဲရှိတာတော့မဟုတ်ဘူးเนาะအဓိကအားဖြင့်တော့နှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးကဘာနဲ့ပါတော့ဆိုရဲခါကျ nematic က system software ဟုတ်ပြီနော် system software ဆိုတာဒီ collection software ဆိုရဲကွာ programming เนาะ program တစ်ခုပဲဒါပေမဲ့သူကဘာအတွက် specialize ရေးထားတာတော့ဆိုရဲခါကျရင် design to operate control and extend the processing capability of the computer itself လို့ပြောတယ် computer ကြီးကိုယ်တိုင်ဟုတ်ပြီနော်ဒီ computer ကြီးကိုယ်တိုင်သူ့ဘာသာသူ operate လုပ်နိုင်အောင် သူ့ဘာသာသူ controlling လုပ်နိုင်အောင် ရေးဆွဲထားတဲ့ software ကို program ကိုတော့ဘာလို့ပြောတော့ဆိုရင် system software လို့ပြောတာဖြစ်ပါတယ်တဲ့ ဥပမာအနေနဲ့ပြောရတယ်ဆိုတဲ့ခါကျရင်အခုတနင်္သာတနင်္သူများဒီ computer အလုံး computer တုံးကြတယ် laptop computer တုံးကြတယ် ဘာ window လဲ window ကနေစပြီးတော့မေးကြတယ် ဘာ window လဲလို့မေးလိုက်တဲ့ခါကျအော် window 10 ဟေ ဟုတ်ပြီနော် window 8 ပြီ ဟေ စသည်အားဖြင့်ဒီလိုမျိုးလေးတွေပြောကြတယ် တချို့ကလဲ linux ပါ စသည်အားဖြင့်ဒီလိုမျိုးပြောကြတယ် နောက်တစ်ခုကကြတော့လဲ mac os ပါ ဒီလိုမျိုးပြောကြတယ် အဲ့ဒီ window 8 ပြီးတော့ window 10 လို့ဆိုတာဒီတကယ်တော့ operating system လို့ပြောတာဖြစ်တယ် operating system os လို့သုံးနှုန်းသွားတာဖြစ်တယ်နော် operating system အမျိုးအစား any operating system ဒီရှိတော့မှာ computer တလုံးကသူ့ရဲ့တက်ဆိုင်ရာအစိတ်အပိုင်းတက်ဆိုင်ရာအစိတ်အပိုင်းတွေမှာ controlling လုပ်ပြီးတော့ကောင်းကောင်းပါဖြစ်နိုင်မှာတော့ဆိုရင်အခြားအခြားတော့ဟုတ်ပြီနော်အခြားအခြားတော့ external software တွေတင်ပြီးတော့ဘာလုပ်ပေးနိုင်တာတော့ဆိုတဲ့အခါကြလို့ရှိရင်ကောင်းကောင်းလုံးဆောင်ပေးနိုင်တာကိုလိုချင်တဲ့ပုံစံမျိုးဖြစ်အောင်လို့ကောင်းကောင်းလုံးဆောင်ပေးနိုင်တာပေါ့နော်ဥပမာဆိုကြပါစို့ အနည်းဆုံးအနေနဲ့ပြောရရင်တနင်္သာတနင်္သာသူများတယ်လီဖုန်းသုံးကြတယ် smartphone တွေသုံးကြတဲ့အခါမှာတချို့က Samsung တို့ OnePlus တို့သုံးကြတယ်တချို့ကတော့ iPhone စသည်အားဖြင့်ဒီလိုမျိုးသုံးကြတယ်ပေါ့ okay Samsung တို့ OnePlus တို့ဒီလိုမျိုးသုံးကြတဲ့အခါမှာဟဲ့ Android ပဲဘာ OS လဲလို့မင်း Android phone ဟုတ်ပြီနော် app solution ios အဲ့လိုမျိုးလေးတွေပြောကြတယ်ဟုတ်ပြီနော် android ဆိုတာဒီတကယ်တော့ smartphone ရဲ့ဟုတ်ပြီနော် smartphone ကြီးရဲ့ operating system ပဲဖြစ်ပါတယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုတဲ့အခါကျကျမတို့ဒီကနေပြီးတော့ power button လေးကိုနှိပ်ပြီးတော့ online ပြီးဆိုတာနဲ့ android version blah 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 ဆိုပြီးတော့အရင်ဦးဆုံး set clean နိုးလာတာပေါ့ courtesy အပြင်သွားဖို့ရအတွက်ဆိုလို့ရှိရင်ဟုတ်ပြီနော် တော့ ထည့် ပြီးတော့ကလောက်နဲ့ဆိုနှိပ်လိုက်တဲ့အချိန်မှာဝူးဆိုဆက်ကြီးကမောင်းလာတဲ့အခါကျတော့မှကျမတို့ကလိုရာခီး ဘာဖြစ်သွားနိုင်တာတော့ဆိုရင်သွားနိုင်တာလေအဲ့ဒီလိုပုံစံအတိုင်းပဲကွန်ပျူတာတစ်လုံးကိုအသုံးပြုပြီးတော့ကိုလုံးဆောင်စရာရှိတာတွေကိုလုံးဆောင်နိုင်ဖို့ရတာပထမဦးဆုံးစပြီးတော့ RAM ခိုင်းရမှာဒီပထမဦးဆုံးစပြီးတော့မောင်းခိုင်းရမှာဒီ operating system ကိုမောင်းခိုင်းရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ operating system ကြီးကိုယ်တိုင်ကဘာပဲတော့ဆိုရင် software ပဲကွန်ပျူတာတစ်လုံးစတင်ပြီးတော့အလုပ်လုပ်ဆောင်နိုင်ဖို့ရအတွက်ဟုတ်ပြီနော်အခြားအခြားသောသူရဲ့ သူရဲ့တခြားခြားသော computer မှာ part of computer device တွေနဲ့ဟုတ်ပြီနော်ချိတ်ဆက်ပြီးတော့ processing လုပ်နိုင်ဖို့ရအတွက်အခြားအခြားသော external software တွေလာပြီးတော့သူ့ပေါ်မှာလာတင်ပြီးတော့ run နိုင်ဖို့ရအတွက်မိမိလိုချင်တာမိမိလုပ်ချင်တာတွေလုပ်ဆောင်နိုင်ဖို့ရအတွက်ပထမဦးဆုံး computer စတင်ပြီးတော့မောင်းနှင်ခိုင်းဖို့ရအတွက်ဆိုလို့ရှိရင်တော့ဘာကိုတော့ဘာကိုတင်ထားရတာတော့ဆိုရင်ဒီ computer မှာ system software operating system ကြီးကိုအရင်တင်ထားပေးရတာဖြစ်ပါတယ်ဒါကြောင့်မလို့ မိမိတို့ computer တွေမှာဥပမာ Dell လို့ HP လို့ဒါတွေသုံးကြရဟိဆိုရင် Windows HP ပဲ Windows 10 ပဲအဲ့ဒီ Windows HP Windows 10 ဆိုတာကဘာ system software အမျိုးအစားပဲဖြစ်ပါတယ်ရှင်ဟုတ်ပြီနော်အဲ့တော့တယ်လီဖုန်းတွေမှာဆိုလို့ရှိလို့ရှိရင်လည်း Android ပဲ ဟုတ်ပြီနော် iOS ပဲ Apple phone တွေဆိုလို့ရှိရင်တော့ သူတို့ရဲ့ operating system က iOS ပေါ့ဟုတ်ပြီနော် Android phone တွေဆိုတာကတော့ဒီ Samsung တို့ အများကြီးရှိပါလိမ့်မယ် OnePlus တို့ကျွန်မသိမသိဘူးဟုတ်ပြီနော်အဲ့ Samsung ကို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 ကိ
smartphone ni address so yin naw android shi me ios shi me paw sa ti a phyin paw dilo paw san myo le di da ri di tu lo ye android phone ni ye operating system ဖြစ်ပြီးတော့ computer တွေမှာလည်းပဲဒီလိုမျိုး computer တစ်လုံးစတင်ပြီးတော့အလုပ်လုပ်ဆောင်နိုင်ဖို့ရအတွက်ဟုတ်ပြီနော်ကားတစ်စီးလိုရခီးကိုသွားနိုင်ဖို့ရအတွက်ကားဆက်နှိုးဖို့လိုအပ်တယ်လို့ computer တစ်လုံးစတင်ပြီးအလုပ်လုပ်ဆောင်နိုင်ဖို့ရတယ်ဒီ computer ကြီးရဲ့ဆက်ကိုနှိုးပေးရမယ်ဆိုအဲ့ဒီ computer ကြီးဆက်တည်ပါပဲတော့ဆိုရင် system software ကနေစရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ example အနေနဲ့ဆိုရင် operating system မှာ mac os ကတော့ဒါ apple device တွေအတွက်ဖြစ်ပါတယ်ဟုတ်ပြီနော်နောက်တစ်ခါ linux server အတွက်
now OneDrive and Microsoft Windows တွေပေါ့ဒါတွေအားလုံးဒီ examples of soft system software တွေပဲဖြစ်ပါတယ်ဒါလေးတွေက system software နောက်တစ်ခုက application softwareဒုတိယတစ်ခုမှာ application software လို့ပြောရတယ် application software ဆိုတာဒီ app ပေါ့တနည်းအားပြောမယ်ဆိုရင်ကျမတို့တော်တော်ခေါ်လိုက်လို့ရှိရင် app လို့ပဲသုံးနှုန်းလိုက်ကြရတယ်ဟုတ်ပြီเนาะ app ကလေးတွေပေါ့အဲ့ဒီ app လေးတွေဒီ is a program ရဲ့ a group of program ဖြစ်ပါတယ် design for end user end user ဆိုတာကျမပြောခဲ့တယ် end user ဆိုတာဒီကျမတို့လိုလူမျိုးတွေအတွက်ပေါ့သူတပါ20ထားပြီးသား20ထားပြီးသား software တွေကိုအစင်တင်လေးယူသုံးနေတာပေါ့ဟုတ်ပြီเนาะလက်တင်ပြီးတော့သုံးနေတာအဲ့ဒါကို end user လို့ပြောတာဖြစ်တယ်ကိုယ်တိုင်ဟိုစာရိုက်ချင်တယ်ကိုယ်တိုင်စာရိုက်ဖို့ရတဲ့ software ကြီးရေးစရာမလိုဘူးကိုယ်တိုင် calculation လုပ်ချင်တဲ့ calculator ကြီးရေးစရာမလိုဘူး calculator software ကြီးရေးစရာမလိုဘူးရှိထားပြီးသားအစင်သင့်ရှိထားပြီးသားလေသူတပါးဖန်တီးထားတယ်ရေးဆွဲထားတဲ့အစင်သင့်ရှိထားပြီးသားတွေကိုယူသုံးတဲ့ကျမတို့လို user မျိုးကိုတော့ end user တွေလို့သုံးနှုန်းတာပါအဲ့တော့ application software ဆိုတာဒီ end user တွေအတွက်ရေးဆွဲထားတဲ့ program ပဲဖြစ်ပါတယ်တဲ့example အနေနဲ့ဘာတွေပါလာမလို့ဆိုတဲ့အခါကျရင် word processor မှာ microsoft word ပေါ့စာရိုက်ချင်တယ်ပေါ့စာရိုက်ချင်တယ်ဒါဆိုရင် microsoft word ကိုသုံးမှာပေါ့အဲ့ဒါဒီ application software ပဲဟုတ်ပြီနော်စဉ်းစားရတယ်ဒါကိုဖန်တီးချင်တယ်ဟုတ်ပြီနော်ဒါဆိုရင်တော့ microsoft excel ကိုသုံးမယ်Excel ကိုသုံးမယ်ဆိုတော့ Excel Microsoft Excel ကြီးတစ်ခုလုံးမှာကိုရေးထားတာမဟုတ်ဘူးလေဟုတ်တယ်ဟုတ်ပါလို့လို့ရအောင်ဆိုရင်ကျွန်တော်တို့ကအစင်သိရှိထားပြီးသား Microsoft package တွေက Microsoft Excel ဆိုတဲ့ software လေးကိုယူသုံးလိုက်တာဒါဒီလဲ application software တစ်ခုကိုယူသုံးလိုက်တာဖြစ်တယ်။နောက် multimedia အနေနဲ့ဆိုရင် media player ပေါ့ example အဖြစ်ဆိုလို့ရှိရင်တော့ media player တခြားနေနားထောင်ခြင်းနဲ့တရားခွင်တွေဖွင့်ပြီးနားထောင်ခြင်းနဲ့ video တွေကြည့်ခြင်းနဲ့ဟိဆိုရင် multimedia software တွေထဲကကျွန်မပါကိုသုံးမလို့မှာ window media player ပေါ့ player တစ်ခုခုရှိလဲဟုတ်ပြီနော် VLC player အမေ window media player ပေါ့ player တစ်ခုခုအသုံးပြုပြီးတော့ကိုဟို player တစ်ခုခုအသုံးပြီးတော့တခြားနေလဲနားထောင်လို့ရတဲ့ video တွေလည်းကြည့်လို့ရတယ်ပေါ့အဲ့လိုပုံစံမျိုးအဲ့တော့အဲ့ဒီmultimedia player ဆိုတာဒီလေတကယ်တော့တခြင်းနေနားထောင်လို့ရအောင်ဗီဒီယိုတွေနားကြည့်လို့ရအောင်အတွက်ဟုတ်ပြီနော် programmer တွေကနေပြီးတော့ဖန်တီးရေးဆွဲထားတဲ့ application software မျိုးစားပဲဖြစ်တယ်။နောက်တစ်ခုကတော့ database Microsoft SS လို့ပြောတာဖြစ်တယ်။ database ကတော့ဒါနည်းနည်းတော့same ပါတယ်။အဓိကက data storage လုပ်တဲ့နေရာမှာသုံးတယ်ပေါ့နော်။အဲ့တော့ database Microsoft SS or Microsoft Office package တွေမှာပဲပါတယ်ဟုတ်ပြီနော်။ဒါတွေအားလုံးကဒါလေးအဲ့တော့သုံးနေတဲ့ application software တွေအများကြီးပါပဲအခုသုံးတယ် Microsoft Teams ကိုသုံးတယ် Microsoft Teams application software အမျိုးအစားပဲ Facebook သုံးတယ် Facebook application software အမျိုးအစားပဲဖြစ်ပါတယ်ဟုတ်ပြီနော် browser သုံးတယ် browser လို့ပြောတယ်ဟုတ်ပြီနော်အဲ Chrome သုံးတာရှိကောင်းရှိနိုင်တယ် Firefox သုံးတာရှိကောင်းရှိနိုင်တယ်အဲ့ဒါတွေအားလုံးနေပါတယ်ဘယ်တော့ဆိုရင် application software တွေဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ software လို့ပြောလိုက်ပြီဆိုတာနဲ့ program ပဲဟုတ်ပြီနော်အဲ့တော့ program လို့ပြောလိုက်ပြီဆိုတာနဲ့ system software programရှိမယ် application software program ရှိမယ် system software ကတော့ operating system ကိုပြောတာဖြစ်တယ် application software တို့ကတော့ end user တွေအခုကျမတို့သုံးနေတယ်ကျမတို့လို user မျိုးတွေအသုံးပြုနိုင်ဖို့ရာအတွက်ဖန်တီးရေးဆွဲထားတယ် application တွေကိုတော့ application software လို့သုံးတာဖြစ်တယ်ဒါက software အဓိကနှစ်ပိုင်းရှိရဲ့ပေါ့နော်ဒါ hardware နဲ့ software အကြောင်းပြောပြလိုက်တာဖြစ်ပါတယ်ရှင်ဒါဆိုရင်နည်းနည်းလေးရှိကိုဆက်သွားပါမယ်Now သိစေချင်တဲ့အကြောင်းအရာတစ်ခုကတော့ computer network ဆိုတဲ့အကြောင်းအရာလေးကိုပြောပြချင်တာဖြစ်ပါတယ်အဲ့တော့ network နဲ့ပြောနေကြတယ် computer network ဆိုတာဘာကိုပြောတယ်လဲ computer network ဆိုတာဒီတဲ့ is a group of computer ပဲဖြစ်ပါတယ် computer group of computer ဒီ computer network ပဲဒါပေမဲ့တစ်လုံးစီစုထားတာမျိုးတော့မဟုတ်ဘူးဘာလို့လို့ရအောင်ဆိုရင် link to each other လို့ပြောထားတယ်အချင်းချင်းဘာလို့လို့ရအောင်ဆိုရင် link လုပ်လို့ရတယ်ချိတ်ဆက်လို့ရပါတယ်တဲ့ဒါဆိုရင် computer network ဆိုတာဒီအချင်းချင်းချိတ်ဆက်ပြီးတော့ဆက်သွယ်ပြီးတော့အသုံးပြုလို့ရတဲ့ a group of computer ကိုဘာလို့ပြောထားတာဆိုရင် computer network လို့ပဲပြောတာဖြစ်ပါတယ်အဲ့ဒီလိုမျိုးအချင်းချင်းချိတ်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့That enable the computer to communicate with another computer. ဟုတ်ပြီနော်အခြားအခြားသော computer တွေနဲ့တွားပြီး communication လုပ်လို့ရတယ်. Share their resources, data and application လို့ပြောတယ်. ဟုတ်ပြီနော်သူတို့ရဲ့ resources တွေ data တွေ application တွေအကုန်လုံး share လို့ရတာမှန်တယ်များဘာလို့လို့ရအောင်ဆိုရင် sharing လုပ်လို့ရတဲ့
ဟုတ်ပြီနော်ကွန်ပျူတာတွေအချင်းချင်းတစ်ယောက်နဲ့တစ်ယောက်တလုံးနဲ့တလုံးချိတ်ဆက်ထားတဲ့ a group of computer တွေပါပဲတော့ဆိုရင် network ပဲဖြစ်ပါတယ်တလုံးစီတည်တံ့ကြည်စီရှိနေတာမျိုးတော့မဟုတ်ဘူးဟုတ်ပြီနော်တည်တံ့ကြည်စီရှိနေတာမျိုးမဟုတ်ဘဲနဲ့တလုံးနဲ့တလုံးနဲ့အချင်းချင်းပါလောက်ထားတာတော့ဆိုရင် link လောက်ထားတယ်ဘာအတွက် link လောက်ထားတော့ဆိုရင်အချင်းချင်း communication လောက်ဖို့ဟုတ်ပြီနော် A ကနေ B ကို financial sharing လောက်ထင်တယ် B ကနေ C ကို financial sharing လောက်ထင်တယ် A ကနေ C ကို data တွေ sharing လောက်ထင်တယ် application တွေပို့ချင်တယ်ဒီလိုဆိုတဲ့အခါမှာအဲ့ဒီ ABCD လို့ဆိုတဲ့ဒီကွန်ပျူတာ a group of computer ကအချင်းချင်းချိတ်ဆက်ထားတဲ့ a group of computer ဒီပါပဲတော့ဆိုရင် network ပဲဖြစ်ပါတယ်ဒီ computer network ပဲဖြစ်ပါတယ်ဒါဆိုရင်နောက်တစ်ခုမှာ computer network မှာတဲ့၄မျိုးအဓိကအားဖြင့်၄ခုရှိရပေါ့ဟုတ်ပြီနော်အဓိကအားဖြင့်အဲ့ဒီလိုမျိုး network computer တစ်လုံးနဲ့တစ်လုံးချိတ်ဆက်တဲ့အခါမှာချိတ်ဆက်လို့ရတဲ့ပုံစံသည်၄မျိုးရှိပါတယ်အဲ့တော့ပထမဦးဆုံးနံပါတ်၁ကဘာလို့ပြောတော့ဆိုရင် LAN LAN ဟုတ်ပြီနော်သူရဲ့အရှိကဒီ local area network လို့ပြောတာဖြစ်တယ် local area network LAN နောက်တစ်ခုက PAN PAN personal area network ဟုတ်ပြီနော် personal area network နောက်တစ်ခုကကြတော့ MAN metropolitan area network metropolitan area network ဆိုပြီးတော့ MAN နောက်တစ်ခုကကြတော့ WAN wide area network ဟုတ်ပြီနော်အဲဆိုရင် network အဓိကအားဖြင့် mainly network ဒီ type network ဒီ၄မျိုးရှိတယ် LAN ရယ်PAN ရယ် MAN ရယ် WAN ရယ်ဆိုပြီးတော့၄ခုရှိတာဖြစ်ပါတယ်ရှင်ဟုတ်ပြီเนาะဒါဆိုရင်အဲ့ဒီထဲတွေကမှနံပါတ်၁ဖြစ်တဲ့ LAN ဆိုတာဘာကိုပြောသလဲ LAN local area network ဟုတ်ပြီเนาะ local area network LAN ဆိုတာဘယ်လိုပုံစံမျိုးချိတ်ဆက်တာကို LAN လို့သုံးသလဲပေါ့เนาะLocal area network is a group of computer ဒါတည်ထားပြီးသား networking ဆိုရဲကွာ a group of computer ပဲဟုတ်ပြီနော် connected to each other အချင်းချင်းချိတ်ဆက်ထားမယ် in a small area such as building and office လို့ပြောထားတယ်အဲ့တော့ LAN ဆိုတာကကြတော့ a group of computer အချင်းချင်းချိတ်ဆက်ထားတဲ့ a group of computer network ပဲတို့တော့ smart area လို့ပြောတယ် smart area ဘယ်လိုပုံစံမျိုးလုံးဆိုရင်အဆောက်အုံတစ်ခုထဲမှာတော့၎င်းသို့မဟုတ်လို့ရှိရင်ရုံတရုံထဲမှာတော့၎င်းပေါ့အဲ့ဒီလိုပုံစံမျိုးမိမိရဲ့အဆောက်အုံထဲမှာပဲဖြစ်စေမိမိရဲ့ရုံးအတွင်းလေးထဲမှာပဲရုံးအတွင်းလေးထဲမှာပဲဖြစ်စေပေါ့ small business တွေအတွက်ပေါ့ဥမာဆိုကြပါစို့မိမိရဲ့ရုံးခန်းတစ်သေးလေးထဲမှာကွန်ပျူတာ၅လုံးသုံးနေဆိုကြပါစို့အဲ့ဒီကွန်ပျူတာ၅လုံးကိုဟုတ်ပြီနော် local area network ချိတ်ထားမယ်ဟေ့ဆိုရင်ကွန်ပျူတာ1ကွန်ပျူတာ2ကွန်ပျူတာ3ကွန်ပျူတာ4ကွန်ပျူတာ5ပေါ့အဲ့လိုကွန်ပျူတာ၅လုံးမိမိရဲ့ရုံးခန်းလေးအတွင်းထဲမှာပဲနော် outside the area မပါဘူးဟုတ်ပြီနော်ကိုယ့်ရဲ့အတွင်းကိုယ့်ရဲ့ business ကိုယ့်ရဲ့ building အတွင်းထဲမှာတင်ကိုပဲကွန်ပျူတာ၅လုံးအသုံးပြုဖို့ရှိရဲအဲ့ဒီကွန်ပျူတာ၅လုံးနေတဲ့အလုံးကနေတစ်လုံးတစ်လုံးကနေတစ်လုံးကို data sharing လုပ်ချင်တယ် resources တွေ sharing လုပ်ချင်တယ်ဟေ့ဆိုရင်အဲ့ဒီ၅လုံးကိုမလုပ်ထားလို့ရတော့ဆိုရင် local area network ဆိုတဲ့ type မျိုးသုံးပြီးတော့ network ချိတ်ထားလိုက်မယ်ဟေ့ဆိုရင်တစ်ကနေလဲ2ကို share လို့ရတယ်လို့တစ်ကနေလဲ3ကို share လို့ရတယ်တစ်ကနေလဲ5ကို share လို့ရတယ်အဲ့လိုပုံစံမျိုးပေါ့5ကနေလဲ3ကို share လို့ရတယ်5ကနေလဲ4ကို share လို့ရတယ်စသည်အားဖြင့်အချင်းချင်းမလုပ်လို့ရတော့ဆိုရင် data sharing လုပ်လို့ရတယ်သို့တော့မိမိရဲ့အတွင်းမိမိရဲ့ရုံခန်းအတွင်းမိမိရဲ့အစာအုပ်အတွင်းလေးမှာအသုံးပြုတဲ့ကွန်ပျူတာလောက်ကိုဒါလည်းဘာဖြစ်တာတော့ဆိုရင် network ချိတ်ချင်တယ်ဟေ့ဆိုရင်ဘာကိုသုံးမလို့ဆိုရင် LAN ဆိုတဲ့ technology ကိုသုံးပြီးတော့မှချိတ်လို့ရပါတယ်တဲ့ဟုတ်ပြီနော်အဲ့တော့အဲ့ဒီ LAN လေးဒီဟောပြီနော် LAN is used for connecting two or more personal computer personal computer နှလုံးထပ်ပို့ပြီးတော့အများကြီးချိတ်လို့ရတယ်မိမိရဲ့ရုံးခန်းအတွင်းထဲမှာပဲချိတ်လို့ရတယ် the data is transferred to an extremely faster rate in local area network local area network ကတော့မိမိရဲ့အစာဟုတ်အတွင်းထဲမှာပဲချိတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟောပြီနော် data transfer လုပ်တဲ့ data transfer လုပ်တဲ့ rate ဒီလွန်မဲ့မြန်ပါတယ်တဲ့ဟုတ်ပြီနော်နောက်တစ်ခါကျ local area network provide higher security ဒီအစာအုပ်အတွင်းဒီရုံးခန်းအတွင်းထဲမှာနေမယ်ဟုတ်ပြီနော် LAN ကိုသုံးပြီးတော့ချိတ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ security လည်းပိုကောင်းနေပေါ့ဒီရုံးခန်းထဲကလူတွေမှမ hack အပြင်ကလူတွေလာ hack လို့မရဘူးလို့ပြောချင်တာပေါ့နော်ဒီအတွင်းထဲကလူတွေပဲသုံးတာဖြစ်တဲ့အတွက်ကြောင့်မလို့ဟုတ်ပြီနော်ဒါလေးဒီ LAN ကိုပြောတာဖြစ်ပါတယ် small business တွေ address ဆိုလို့ရှိရင်မိမိရဲ့အိမ်ခန်းမိမိရဲ့ရုံးခန်းမှာရှိနေတဲ့ computer 4-5 လုံးလောက်ကိုဒါလျင်ဟုတ်ပြီနော် data sharing လုပ်ချင်တဲ့ဟေ့ဆိုလို့ရှိရင်နော် LAN ဆိုတဲ့နည်းပညာကိုသုံးပြီးတော့ network ချိတ်ထားလို့ရပါတယ်ဒါက LAN single ပဲเนาะဟုတ်ပြီเนาะနောက်တစ်ခုကကြတော့
PAN လို့ဆိုရဲ personal area network ဟုတ်ပြီနော် personal area network network ပဲဒါပေမဲ့သူကိုကြည့်ကြည့်မယ် personal area network is a network တစ်ခုပါပဲ arrange within an individual person လို့ပြောရဲ individual person ဆိုတော့တယောက်ချင်းစီအတွက်ပဲဘာလို့လုပ်ရတာတော့ဆိုရင် arrangement လုပ်ပေးနိုင်တဲ့ network မျိုးပေါ့နော် typically within a range of 10 meter ဆယ်ပေပတ်လည်းအတွင်းကဒါအကောင်ဆုံးပဲ PAN ရဲ့ဟို connection ကောင်းကောင်းမိနိုင်တာပေါ့ connection ကောင်းကောင်းမိနိုင်တာဒီဆယ်ပေပတ်လည်းအတွင်းဒီ sorry 10 meter ပတ်လည်းအတွင်းဒီအကောင်ဆုံးပဲလို့ပြော10 meter ဆိုတော့ဟောပေ30ပေ30နီးပါပေ30ကျော်ကျော်လောက်ရှိမှာပေါ့เนาะအဲ့ဒီဘက်လေလောက်ပဲဘာဖြစ်မှာတော့ဆိုတဲ့ခါကျရင်ကောင်းပါတယ်တဲ့ personal area network ကတော့ဟုတ်ပြီเนาะသူဒီ individual user user တယောက်တည်းကိုပဲဘာလုပ်ပေးနိုင်တာတော့ဆိုရင် handle လုပ်ပေးနိုင်တာဖြစ်တယ်အဲ့တော့ personal computerpersonal computer device တွေဒီ that are used to develop a personal area network personal area network အတွက်ဖြစ်ပါတယ် either laptop mobile phone ပြီးတော့ media player and playstation လို့ပြောရတယ်အဲ့တော့ personal area network ဆိုတာဒီကျွန်တော်တို့အခုသုံးနေတဲ့ပုံစံမျိုးတွေဖြစ်ပါတယ်ဘယ်လိုပုံစံမျိုးတွေတုံးဆိုတဲ့အခါကျရင်အခုအားလုံးပဲ internet ကိုသုံးပြီးတော့စတင်ကြရတယ်ဆိုတဲ့အခါကျရင်တချို့က internet line connection က wifi connection ကကောင်းကောင်းမကောင်းတဲ့အခြေအနေမြင်မှာဆိုရင်မိမိတို့ရဲ့ mobile phone ကိုဖွင့်တယ် hotspot လွှင့်ပြီးတော့ဘာလို့လိုက်တုံးဆိုရင် computer နဲ့ချိန်လိုက်တယ်မဟုတ်လားဟုတ်တယ်ဟုတ်အဲ့တော့ hurry mobile phone ကနေပြီး hurry computer ကဘာလို့လိုက်တာတော့ဆိုလို့ရှိရင် network ကို arrange လုပ်လိုက်တာဖြစ်တယ်ဒီ computer တစ်လုံးကိုပဲသုံးသွားတာဟုတ်တယ်နော်ဒီ computer တစ်လုံးအတွက်သူကနေသူ့စီကိုဟုတ်ပြီနော်အဲ့လိုမျိုးလေးသွားထားတာဒီအဲ့ဒါကိုဘာလို့ပြောတာတော့ဆိုရင် pen လို့ပြောတယ်အခုကဟိုနောက်တစ်ခုကကျမတို့တွေဒီတယ်လီဖုန်းမှာတခြင်းနေ play လုပ်ထားတယ် bluetooth နဲ့ bluetooth ဖွင့်လိုက်ပြီးတော့ bluetooth on ပြီးတော့ bluetooth နဲ့ chain နဲ့ဖွင့်ပြီးတော့တယ်လီဖုန်းကတော့အိမ်ရဲ့တနေရာမှာရှိမယ်ပေါ့မိမိကတော့မိမိရဲ့အိမ်ခန်းထဲမှာပဲဖြစ်ကောင်းဖြစ်နေနိုင်တယ် bluetooth နဲ့ချက်လေးနဲ့တရားနာမဲ့တခြင်းနှားထောင်မဲ့ဒီလိုပုံစံမျိုးလေးတွေပေါ့ဒါဒီမိမိတယောက်တည်းအတွက် supporting လုပ်သွားတာဖြစ်တယ်ဟုတ်ပြီနော်မိမိတယောက်တည်းအတွက်ကိုပဲ supporting လုပ်ပြီးသွားတာအဲ့ဒါကိုပဲဘာလို့ပြောတာတော့ဆိုတဲ့အကြိုင် personal area network pan လို့သုံးတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ညာသွားအပြင်ဒါတွေအားလုံးဒီ1 to 1 1 to 1 1 to 1နေထိဆက်သွားတာမျိုးလေးတွေပေါ့နောက်တစ်ခါကျတော့အခုဒါလေးကမှ wireless mouse ကလေးကိုပြောပြပေးသွားတာဖြစ်တယ် wireless mouse ဆိုလို့ရှင်လေဒီတိုင်းပဲဟိုအရင်တော့ဆိုလို့ရှင်ကျွန်တော်တို့ mouse တွေသုံးတဲ့အခါမှာဟို USB ခေါင်းပါတဲ့အခါကျတော့ monitor ဟိုcomputer မှာပါလောက်အောင်ဆိုရင်ဂျိုးနဲ့တွားပြီးတော့ join ရတယ်ပေါ့အခုနောက်ပိုင်းကျတော့ဗာလေးပဲပါတော့တော့ဆိုရင် USB ဒီ wireless device တိတ်တိတ်လေးတစ်ခုပါလာတယ်အဲ့ဒီ wireless device ကလေးကိုကိုယ့်ရဲ့ computer မှာထိုးလိုက်တယ် mouse ကတော့ဘာဖြစ်သွားတော့ဆိုရင်ဂျိုးမဲ့ဖြစ်သွားပြီလေဟုတ်တယ်နော်ဂျိုးမဲ့ဖြစ်သွားပြီဆိုတော့သူ့ပေးတဲ့သူ့ signal နဲ့ signal အနေနဲ့ပဲအလုပ်လုပ်ပြီးသွားတဲ့အခါမှာ wireless mouse တွေသုံးလာကြတယ်ပေါ့အဲ့တော့အဲ့ဒီ wireless mouse တွေကလည်းတကယ်တော့ဘာပဲတော့ဆိုရင် personal area network တွေပဲဖြစ်တယ် user တယောက်ချင်းစီအတွက်ပေါ့တဦးတယောက်ချင်းစီသုံးဖို့ရအတွက်ကိုဒါရင် supporting လုပ်သွားတာဖြစ်တယ်အဲ့ဒါတွေဒီ personal area network ဖြစ်ပါတယ်เนาะအဲ့တော့အရိုးရှင်းဆုံးဥပမာအနေနဲ့ကတော့ mobile ကနေ hotspot ဖြင့်ပြီးတော့ computer မှာပြန်ပြီးတော့ဟို computer နဲ့ချိန်ပြီးတော့ internet သုံးနေဖြစ်ဆိုရင်ဒါဒီ personal area network ကိုပြောချင်တာဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ MAN လို့ပြောတယ် Metropolitan Area Network MAN ဟုတ်ပြီနော် MAN ကတော့ Metropolitan Area Network MAN ဆိုတာဒီတဲ့ is a large computer network ဖြစ်သွားပြီ single or a large computer network ဖြစ်သွားပြီကြီးလာပြီပေါ့ဟုတ်ပြီနော် network range ကပို့ပြီးတော့ကြီးလာတယ် and the large geographical areageographical area ဆိုပို့ပြီးတော့ area ကျဲကျဲဝန်းဝန်းနဲ့ကျဲကျဲပြန့်ပြန့်နဲ့သုံးလာကြတယ်ပေါ့ဆက်စောတော့ရှေ့မှာတော့က LAN computer network တုံးကဆိုတဲ့ခါကြလို့ရှင်မိမိရဲ့အစာဦးအတွင်းမိမိရဲ့ရုံးခန်းအတွင်း small business အတွက်ကိုပဲသုံးကြတယ်แปลงဆိုတော့ personal area ကောင်းคอมพิวเตอร์ network จ้ะมาจ้ะပြန်တော့လဲပဲမိမိတူတယောက်ချင်းစီအတွက်တာလင်းမဖြစ်တာတော့ဆိုရင်အသုံးပြုကြရဲคอมพิวเตอร์ကိုယ့်ရဲ့ personal device တွေကနေပြီးတော့ကိုယ့်ရဲ့ personal device တွေဆိုတော့คอมพิวเตอร์တွေရှိမယ်ဟုတ်ပြီเนาะ smartphone တွေရှိမယ် smartwatch တွေရှိမယ် and bluetooth နဲ့ gadget တွေရှိမယ်အဲ့ဒီလိုမျိုးမိမိရဲ့ personal device တွေကမိမိအတွက်ပဲသုံးနေဆိုတဲ့အခြေအနေမျိုးမှာတော့ pen လို့သုံးကြရဲMAN ဆိုတာက Metropolitan Network ကြတော့ Large Computer Network ဖြစ်သွားတယ်ပို့ပြီးတော့လည်း Area ကဘာဖြစ်နိုင်တယ်လို့ဆိုရင်ပို့ပြီးတော့ကြီးမားကျယ်ပြန့်လာတယ် Large Geographical Area ဖြစ်လာတယ်အဲ့တော့ဘယ်လိုပုံစံမျိုးတွေတော့ဆိုရင် Separate Buildings or Even the Entire City လို့ပြောရတယ် Building တွေအများကြီးဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ Even the Entire City
တော့တမျိုးလုံးလည်းဖြစ်နိုင်တယ်ပေါ့အဲ့လိုပုံစံမျိုးဆိုတော့ဘယ်လိုပုံစံမျိုးလို့ဆိုရင်ဥပမာအနေနဲ့ဆိုကြပါစို့ဥပမာအနေနဲ့ဆိုကြပါစို့ဟိုဒီရန်ကုန်မြို့ထဲမှာတယ်မယ်ဒီရန်ကုန်မြို့ထဲမှာတယ်မယ်မိမိရဲ့ computer မိမိရဲ့ company စာ branch 5ခုလောက်ရှိရဲဆိုပါတော့5ခုလောက်ရှိရဲဒါဆိုလို့ရှိလို့ရှိရင်မိမိမှာ main station main office ကြီးရှိလိမ့်မယ်အဲ့ဒီ main office ကြီးကနေပြီးတော့ဂျန်နဲ့ဌာနဂျန်နဲ့ office 4ခုကိုဘာလို့ချက်နာအောင်ဆိုရင်ချိတ်ဆက်ထားတယ်ပေါ့ဒါရန်ကုန်မြို့အတွင်းမှာမိမိရဲ့ business ဒီbusiness ဒီလုပ်ငန်းခွဲအနေနဲ့5ခုရှိရဲအဲ့ဒီလုပ်ငန်းခွဲ5ခုကိုတနေရာတည်းကနေပဲ control လုပ်ချင်တယ်ဟုတ်ပြီနော်တနေရာတည်းကနေပဲ control လုပ်ချင်တယ် central office and main office ကနေပဲ control လုပ်ချင်တယ်ဟေးဆိုတဲ့အခါကြလို့ရှင်ဒီ main office နဲ့ဒီ channel branch လေးခုနေရာဘာလို့ရမှာတော့ဆိုတဲ့အခါကြရင် network ချိတ်ထားဖို့လိုအပ်ပြီအဲ့ဒီလို network ချိတ်ထားတဲ့အခါမှာ single building လည်းမဟုတ်တော့ same buildings လည်းမဟုတ်တော့တဲ့အခါကြတော့အဲ့ဒီမှာဘာ technology ကိုသုံးပြီးတော့ချိတ်ရအောင်မလို့ဆိုတဲ့အခါကြရင် man လို့ဆိုရဲပို့ပြီးတော့ကြီးမားကျယ်ပြန့်တဲ့ဟုတ်ပြီနော် metropolitan area network technology ကိုသုံးပြီးတော့ network ချိတ်မှသာအရင်အဆင်ပြေမှာဖြစ်တယ်ဘာကြောင့်လဲဆိုတွေ့သည်ဒီတမျိုးလုံးမှာ office က5ခုရှိတာဖြစ်တယ်အဲ့ဒီ5ခုစလုံးကိုမလုပ်ချင်တာတော့ဆိုရင်ချိတ်ဆက်ပြီးတော့သုံးချင်တာဆိုတဲ့အခါကျရင် length နဲ့လည်းချိတ်လို့မရတော့ကိုကပန်နဲ့လည်းချိတ်လို့မရတော့ဘဲနဲ့ဘာနည်းပညာကိုအသုံးသင့်အောင်ဆိုရင် main လို့ဆိုရဲ metropolitan area network ကိုသုံးသင့်ပါတယ်ဟုတ်ပြီနော်အဲ့တော့ main ဆိုတာဒီဟုတ်ပြီနော် is used as communication between the bank နေပေါ့ဟုတ်ပြီနော်အခုဆိုလို့ရှိရင်လည်း bank နေဆိုအများကြီးရှိရလေသူတို့ရန်ကုန်မြို့ထဲမှာတယ်မယ် bank ခွဲ50ကျော်ရှိရတော့60ကျော်ရှိရတော့80ကျော်ရှိရတော့အဲ့ဒီလိုမျိုးတွေရှိကြတယ် business အရင်ကြီးမားတဲ့ business တွေ address ဆိုလို့ရှိမှာဒါဆိုရင်တို့တို့မှာတော့ head office ရှိလိမ့်မယ်အဲ့ဒီတို့ရဲ့ရုံးခွဲတွေနဲ့အချင်းချင်းနဲ့လည်းတရုံနဲ့တရုံချိတ်ဆက်ချင်တယ်ဟေးဆိုရင်ဒီရန်ကုန်မြို့ကြီးအတွင်းထဲမှာရှိနေတဲ့တို့ရဲ့ရုံးခွဲတွေနဲ့အချင်းချင်းချိတ်ဆက်ချင်တယ်ဆိုလို့ရှိရင်တော့ကျမတို့တွေဒီ network နီးပညာတွေကမှဘာလို့သုံးလို့ဆိုရင် main လို့ဆိုရဲ metropolitan area network နီးပညာကိုသုံးသွားရမှာဖြစ်ပါတယ်တဲ့ဟုတ်ပြီနော်ဒါကြောင့်မလို့သူဒီဘယ်ဒီမှာအသုံးပြုလို့ဆိုတဲ့အခါကျရင်ဒီ main ဒီ bank နေမှာသုံးတယ်နောက်ပြီးသားတဲ့အခါမှာ it can be used in a college within a city ဟုတ်ပြီနော်ဒီမြို့ထဲမှာရှိနေတဲ့မြို့ကိုမိမိရဲ့မြို့အတွင်းထဲမှာရှိနေတဲ့ college တွေဟုတ်ပြီနော် college တွေ and university တွေပေါ့နော်အဲ့လိုပုံစံမျိုးတွေနောက်ထပ် it can also be used for communication in the military လို့ပြောထားတယ်ဟုတ်ပြီနော်အစိုးရအဖွဲ့အစည်းတွေပေါ့အစိုးရအဖွဲ့အစည်းမှာနေပြီးတော့ဆိုလို့ရှိရင်နေပြီးတော့မှအာအစိုးရရုံးဌာနတွေအများကြီးရှိရဲအဲ့ဒီအစိုးရရုံးဌာနတွေအချင်းချင်းချိတ်ဆက်ချင်တဲ့ဟေးဆိုလို့ရှိလို့ရှိရင်လည်းပဲဘာလို့သုံးတဲ့တော့ဆိုရင် man လို့ဆိုရဲ metropolitan area network ကိုသုံးလာတယ်အဲ့တော့ metropolitan area network လို့ဆိုရဲ man ဒီဟုတ်ပြီနော် single building လည်းမဟုတ်တော့ဘူး same building လည်းမဟုတ်တော့ဟုတ်တော့ဗဲနဲ့သူဒီဒီဘာဖြစ်လာတော့ဆိုရင် difference building ဖြစ်သွားပြီပေါ့ဟုတ်ပြီเนาะအဲ့လိုမျိုး entire city ကြီးတစ်ခုလုံးဖြစ်သွားတယ်အဲ့ဒီလိုမျိုးတွေအချင်းချင်း communication လုပ်ချင်တဲ့ခါမျိုးမှာဆိုရင်เนาะတဲ့ man လို့ဆိုရဲ metropolitan area network ကိုအသုံးပြမှာဖြစ်ပါတယ်တဲ့ဟုတ်ပြီเนาะဒါက man နောက်တစ်ခုဟာကြတော့ when ကတော့ wide area network လို့ပြောတာဖြစ်တယ်ဟုတ်ပြီနော် wide area network အဲဆို wide area network ဆိုတာဒီ also known as a wan လို့သိကြတာပေါ့ wan လို့သိကြတယ်အဲ့တော့ wan ဒီအကြီးဆုံးပဲဖြစ်ပါတယ် is a large network ပဲဖြစ်ပါတယ် large network of information that is not tied to a single location လို့ပြောတယ် location တစ်ခုတည်းမဟုတ်တော့ဘူးတဲ့ဟုတ်ပြီနော် wan ဆိုတာက location တခုတည်းမဟုတ်တော့ဘူးတဲ့အလွန်ကြီးမားတဲ့ network ကြီးကို WAN လို့ပြောတာဖြစ်တယ်အဲ့တော့ location တခုတည်းမဟုတ်တော့ဘူးဆိုတာဘာကိုပြောချင်တာတော့ဆိုရင်ရှေ့မှာတော့က LAN တို့ PAN တို့တော့ကဆိုရင် location တခုတည်းပဲဒီနေရာလေးပဲဒီအစာဦးလေးပဲဒါလေးပဲရှိတာဟုတ်ပြီနော်နောက်တစ်ခါ MAN လို့ပြောလိုက်ပြန်တော့လေ location ကဥပမာဆိုကြပါစို့ဥပမာဆိုကြပါစို့ဒီမှာရှိမယ်ဒီ MAN မှာဒါဒီ central office ကြီးရှိတယ်အဲ့ဒီ central office ကြီးကနေပြီးတော့သူ့ရဲ့ branch office ကြီးသူရဲ့ warehouse ရှိမယ်သူရဲ့ factory ရှိမယ်သူ connection connect လုပ်ထားရဲပေါ့ဒါဆိုလို့ရှင်ဒီ central ကနေပြီးတော့ဒီဘက်တွေကိုချိတ်ဆက်တာတော့ main လို့ဆိုတဲ့နည်းပညာကိုချိတ်ဆက်သွားတာပေါ့ဟုတ်ပြီနော်ဒါဒီ difference location ဖြစ်သွားပြီသို့တော့ဟာဒီ branch office တခုအတွင်းထဲမှာသို့မဟုတ်လို့ရှင်လည်းဒီလို warehouse တခုအတွင်းထဲမှာဆိုလို့ရှင်တော့ LAN ကိုပဲပြန်သုံးရမှာဖြစ်တယ်ဒီလို single ဟုတ်ပြီနော်single location address ဆိုလို့ရှိရင်တော့ single location ထဲမှာနေမယ် connection ချိတ်ဖို့ရ address ဆိုလို့ရှိရင်တော့ဒီနေရာမှာသုံးပါသည်ဒီနေရာတွေမှာသုံးထားတာသည် LAN ကိုပြန်ပြီးတော့သုံးထားပြီးတော့ channel တဲ့နေရာတွေနဲ့ difference location ဖြစ်သွားပြီးဟေးဆိုတဲ့အခါကျရင်တော့ဘာကိုချိတ်မှာတော့ဆိုတဲ့အခါကျရင် WAN ကိုသုံးပါမှာ sorry
ဒီမှာကတော့ man ကို man ဆိုတဲ့နည်းပညာကိုသုံးသွားတာဖြစ်တယ်။ဘာကြောင့်လို့ဆိုရင် single office central office ကနေပြီးတော့ jan နဲ့ဘာတွေကို control လုပ်ချင်တာတော့ဆိုရင် jan နဲ့သူ့ရဲ့ branch ခွဲတွေကို control လုပ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့သူကနေသူကိုဆိုတဲ့အခါကျလို့ရှိရင် man နဲ့သုံးသွားပြီးတော့ hurry a single location တွေအတွက်ဆိုလို့ရှိရင်တော့ you land ကိုပဲသုံးသွားတာဟုတ်ပြီနော် you land ကိုပဲသုံးသွားwhen tabi he ဆိုတဲ့အခါကြလို့ရှင်တော့ when က wide area network လို့ပြောတယ် it is not tied to a single location location တစ်ခုတည်းမဟုတ်တော့ဘူး location တစ်ခုတည်းမဟုတ်တော့ဘူးဆိုတဲ့သဘောကအခုဆိုကြပါဆိုဒီမှာတနင်္လာတနင်္လာသူများအားလုံးတို့ဒီတနင်္လာတနင်္လာသူများအားလုံးတို့ဒီတရားတနေရစီမှာဗာဖြစ်နေကြတော့ဆိုလို့ရှင်ရှိနေကြရဟုတ်ပြီနော်မြန်မာပြည်ရဲ့အပေါ်ဆုံးမှာလည်းဖြစ်ကောင်းဖြစ်နိုင်တယ်အောက်ဆုံးမှာလည်းဖြစ်ကောင်းဖြစ်နိုင်တယ်အရှိမှာလည်းဖြစ်နိုင်တယ်အနောက်မှာလည်းဖြစ်နိုင်နေရာအနဲ့အကြားမှာဗာဖြစ်နေကြပြီလို့ဆိုရင်ရှိနေကြတာဖြစ်တယ်ဘယ်ဟာ control လုပ်ထားသလဲဆိုရင်ဘယ်မိမိတို့ရဲ့ network ကိုဘယ်ဟာနေမှာလာပြီးတော့ဟိုဘယ်လိုခေါင်းလုံးဆိုရင် head office ကြီးထားပြီးတော့ control လုပ်ထားတာမျိုးမဟုတ်ဘူးဟုတ်ပြီနော်အားလုံးဘယ်ကနေကြတော့ဆိုရင်တဏီတညွတ်တည်းထွက်လာတာဒီ internet ကနေတင်နေကြတာဖြစ်တယ် internet ကနေတင်ယူနေကြတာဖြစ်တယ်ဆိုတော့ location အပြင်ဒီ not single location မဟုတ်တော့ဘူးလို့ပြောကြတာတဏီရတွေကနေ control လုပ်ထားတာမဟုတ်တော့ဘူးဟုတ်ပြီနော်ကျမကိုလည်းတဏီရတွေကနေ control လုပ်ထားတာမဟုတ်တလို့တနေ့တနေ့သူများကိုလည်းပဲတဏီရတွေကနေ control လုပ်ထားတာမဟုတ်ဘူးကျမတို့တွေအားလုံးနေ connect လုပ်နေကြတယ်အကောင်လုံးကတော့တစုတစည်းတဲ့ဒီနေရာမှာလာပြီးတော့ဘာလုပ်နေကြတော့ဆိုရင်စာတင်နေကြတာပဲနည်းဖြင့်ဒီဘာသာရပ်ကိုတင်ယူနေကြတယ်ဒါပေမဲ့ကျမတို့ဒီလိုတည်ယူနိုင်ဖို့ရာအတွက် main office ဒီ head office ဒီတစ်ခုထောင်ပြီးတော့ server ကြီးတစ်ခုထောင်ပြီးတော့ဘာလုပ်ထားတာဗာ server ကြီးတစ်ခုထောင်ပြီးတော့ communication လုပ်ပေးထားတာမျိုးမဟုတ်ဘူးလေနော်မဟုတ်ပဲねကျမတို့ဒီဘာကိုအသုံးပြုပြီးတော့တည်ယူနေကြအောင်ဆိုရင် internet ကိုသုံးပြီးတော့တည်ယူနေဖြစ်တယ်ဒါကြောင့်မလို့ worldwide what ဆိုတဲ့ sorry when လို့ဆိုတဲ့ wide area network ရဲ့ဟုတ်ပြီနော် example ဒီအသက်တွေအောင်ဆုံး example ဒီဘာပဲတုံးဆိုတဲ့အခါကျ internet ပဲဖြစ်ပါတယ်တဲ့ဟုတ်ပြီနော် communication လုပ်နိုင်တယ် data sharing information sharing လုပ်နိုင်တယ်ဟုတ်ပြီနော်တယောက်နဲ့တယောက်တကယ်ပါလုံးမှာရှိနေတဲ့သူတွေအကုန်လုံးစုပြီးတော့ဘာဖြစ်နိုင်အောင်ဆိုရင် information တွေ sharing လုပ်နိုင်တယ်ကျမအခုမြန်မာပြည်မှာနေတဲ့တနေ့တနေ့သူများဒီဟို sorry ကျမအခုရန်ကုန်မှာနေတဲ့ရန်ကုန်ကနေပြီးတော့အခုလိုမျက်စာတွေတင်ပေးနေတဲ့တနန်းတနန်းသူများဒီတရားချင်တဲ့အခါမှာဟိုမြကြီးနာကနေလမ်းတက်တာလည်းဖြစ်နိုင်တယ်ဓမ္မမဟုတ်လို့ရှိလို့ရှင်နိုင်ငံခြားပြီးတော့ဟုတ်ပြီနော်နိုင်ငံခြားပြီးတော့စင်ကာပူကနေပြီးတော့ဒီဟာကိုဟိုဖြစ်ပေးနေတာလည်းတင်နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဓမ္မမဟုတ်လို့ရှိလို့ရှင်လည်းယူရီးယားကနေပြီးတော့လှမ်းပြီးတော့တင်နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်မိမိရဲ့ဒီတနိုင်ငံနဲ့အတွင်းမှာမဟုတ်ဘဲနဲ့ World Wide Web လို့ဆိုရဲဟုတ်ပြီနော် International ကနေပြီးတော့ဘာဖြစ်နိုင်တာရောဆိုရင်လှမ်းပြီးတော့ access လုပ်ပြီးတော့တင်ယူနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ rate အကြီးဆုံးမဲ့အကျယ်ပြန့်ဆုံးမဲ့ဖြစ်ပါတယ် information sharing လုပ်တဲ့အခါမှာဒါကြောင့်မလို့သူဒီ when လို့ပြောလိုက်တဲ့အခါမှာသူဒီ communication လည်းလုပ်နိုင်တယ် sharing လည်းလုပ်နိုင်တယ်ပို့ပြီးတော့ဟုတ်ပြီနော် mount between devices from around the wall လို့ပြောတကမ္ဘာလုံးနဲ့ခြေပြီးတော့ဘာလုပ်နိုင်တာလို့ဆိုရင် communication လုပ်နိုင်တာဒီ one မဲဖြစ်ပါတယ်တဲ့အဲ့တော့ internet ဆိုတာဒီ is one of the biggest one in the world လို့ပြောထားတယ်ဟုတ်ပြီနော်အကြီးဆုံး internet ဆိုတာဒီ one မဲဖြစ်ပါတယ်အကြီးဆုံးသော one network ပဲဖြစ်ပါတယ်နော်အဲကြောင့်မို့ကျွန်တော်တို့တွေအားလုံးဒီ wide area network ကြီးကိုသုံးပြီးတော့ဟုတ်ပြီနော်အခုကတော့ education အတွက်အသုံးချတယ်အခုများသောအားဖြင့် business တွေ address and government တွေမှာလည်းပဲအခုဘာကိုသုံးနေကြတာတော့ဆိုရင် when လို့ဆိုရယ် internet ကိုသုံးပြီးတော့ပဲဟုတ်ပြီနော် data sharing and information sharing တွေအများကြီးလုပ်နေကြတာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့သုံးနေတဲ့ internet ဒီ wide area network ဖြစ်ပါတယ်ကဘာနဲ့အခွမ်းကိုတကဘာလုံးကိုဘာဖြစ်နိုင်တာတော့ဆိုရင် information sharing လုပ်နိုင်တာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကိုတိချင်တဲ့အကြောင်းအရာတစ်ခုခုဟုတ်ပြီနော် Google လေးဖွင့်ပြီးတော့ search လုပ်လိုက်တာနဲ့အများကြီး result တွေကျလာတယ်အဲ့ဒီ result တွေထဲမှာကိုယ်နဲ့အတင်တော်ဆုံးကိုယ်နဲ့အကန့်ညီတော်ကိုယ်အလိုချင်ဆုံးဖြစ်တဲ့ information ကိုဘာဖြစ်နိုင်အောင်ဆိုရင်ရနိုင်တယ်ဒါဒီဘာကြောင့်လုံးလို့ပြောတဲ့အခါမှာတနေရာတွေကနေချပေးလိုက်တာမဟုတ်ဘူးတကဘာလုံးတိုင်းတာအနေနဲ့ information တွေ sharing လုပ်ပေးနေတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါကိုတော့ one network လို့သုံးသွားတာဖြစ်ပါတယ်ရှင်အဲ့တော့ type of network အနေနဲ့ဆိုရင်၄ခုရှိမယ်LAN local area network same building အတွက်ပဲဖြစ်တယ်။နောက်တစ်ခါကျတော့ MAN metropolitan network difference building ရသွားတယ်။ဟုတ်ပြီနော် difference building ရသွားတယ်။နောက်တစ်ခါ WAN wide area network အခုသုံးနေကြတဲ့ internet ဒီ wide area network ပဲဖြစ်ပါတယ်။
pen personal area network personal area network ကတော့မိမိအိမ်မှာပဲဟုတ်ပြီနော် mobile hotspot ဖွင့်ပြီးတော့ computer သုံးတယ် computer နဲ့ချိန်ပြီးတော့သုံးတယ် mobile ကနေ bluetooth ဖွင့်ထားပြီးတော့နေချမ်းနဲ့ bluetooth နေချမ်းနဲ့ဟုတ်ပြီနော်တခြင်းနေ video တွေတခြင်းနေနားထောင်တယ်တရားတွေနားထောင်တယ်ဒါတွေအားလုံးဒီ personal area network ပဲဖြစ်ပါတယ်ဒါဒီ type of network ရဲ့၄မျိုး၄စားရှိအဓိကအားဖြင့်၄မျိုး၄စားပေါ့နော်ထက်ခွဲထားတာတွေတော့အများကြီးရှိပါသေးတယ်သို့တော့ networking ကလည်းအလွန်အမတန်ကြီးမားကြပြန်တဲ့ဤပညာတစ်ခုဖြစ်ပါတယ်ကျွန်မအနေနဲ့အချိန်ရတယ်ဆိုလို့ရှိရင်တော့ဟိုနောက်တွေမှာပေါ့နော် future plan အနေနဲ့ကတော့ networking နဲ့ပတ်သက်တဲ့ seminar လေးတွေလုပ်ပေးနိုင်အောင်လို့ကြိုးစားပေးပါမယ်ကျမသိတဲ့လောက်က network နဲ့ပတ်သက်ပြီးကျမသိတဲ့လောက်ကတော့ဒီလောက်ပါပဲရှင်အဲ့တော့အဓိကကတော့ network multi type တွေရှိတယ်ပေါ့မကိုခုသုံးနေတာဒီဘာ network အမျိုးအစားတုံးဆိုရင်အခု mobile ကနေပြီးတော့ hotspot ဖွင့်ပြီးတော့ computer မှာပြန်ချိန်ပြီးသုံးနေရဆိုရင်ဒါ pen ပေါ့နော်အဲ့လိုပုံစံမျိုးအခု internet သုံးနေတယ် internet သုံးနေရဆိုဒီ internet ဒီဘာ network အမျိုးအစားတုံးဆိုရင် wan ပေါ့ဒီလောက်တော့သိနိုင်မှာဖြစ်ပါတယ်ရှင်အားလုံးမရပါရဲ့လားရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရပါတယ်ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ရပါတယ်အင်တာနက်ကိုဘယ်လိုမှမသိဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်မနဲ့တနင်္သာတနင်္သူများနဲ့ဒီဗာပြီးသွားပြီတော့ဆိုတဲ့အခါကျရင် computer fundamentals လို့ဆိုရဲ fundamentals လေးပါမဖြစ်မနေ computer မှာသိရမယ်ဗဟုသုတလေးတွေကိုတော့ပြောပြီးသွားပြီဖြစ်ပါရဲ့ရှင်အဲ့တော့using the mouse ကလည်းပဲကျမဟိုတနေ့ကတန်ခဲတဲ့တပတ်တုန်းကပြောခဲ့ပြီးသားပြီပေါ့ပြောခဲ့ပြီးသားပြီเนาะ mouse နဲ့ပတ်သက်ပြီးတော့သုံးရမယ့် action လေးတွေအဲ့ဒီမှာ mouse trainer software လေးရောထည့်ပြီးတော့ဟိုအိမ်မှာစမ်းကြည့်ကြရဲ့လားရှင်စမ်းကြည့်ပါစမ်းကြည့်ပါလေအဆင်ပြေရဲ့လားပြီးပါရဲ့မှာနောက်တစ်ခုကtyping လေးတွေရောလေ့ကျင့်ဖြည့်ရဲ့လားပြင်းပြင်းပြပါတယ်။ Type range ရေဘလောက်တွေရအောင်ကြပြီတော့17ပါ minute ။17မဆိုးပဲ။19လုံးပါ။19လုံးဟာတော်တော်များလာပြီပဲ။ All right down. My eagery မျိုးဆိုတာရှိလား။ပါလေရှင်ဟုတ်ကဲ့ဆရာမရှိပါလေရှင်။အော်ကိုအောင်မိုးရောရှိလားမအေးချမ်းပိုင်ရောရှိလားโอเคရှိပါတယ်โอเคရှိပါတယ်ကိုအောင်မိုးရှိရယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်မအေးချယ်ရီအောင်ရောရှိပါသလားရှင်နောက်မအေးမြတ်သူရောရှိပါလားโอเคရှိပါရှင်โอเคနောက်ဆ iam ดอกคินดาวพิวดอกคินดาวพิวရောရှိပါသလားရှင်โอเคဒီเฉยရှိပါရှင်ကောင်းပါပြီရှင်ကျေးဇူးတင်ပါတယ်နောက်အန်တီดอกတဲ့ရှင်အာดอกတဲ့ရှင်အေးရောရှိပါသလားရှင်ရှိပါတယ်ရှင်ဒီမှာ onဟိုအင်တာနက်လိုက်မရလို့တီချာလက်တော့မှာလည်းမရဒီမှာလည်းမရဖြစ်နေကြားပါကြားဟုတ်တယ်ရပါရဲ့ရှင် now ဆ iam ဒေါက်တာဒေါ်စန်ထေးလားမသိဘူးရှိပါသလားရှင်ရှိပါလေရှင်ကောင်းပါပြီရှင်ကျေးဇူးတင်ပါတယ်ရှင် now gas နေနဲ့ဝင်နေတာဘယ်သူပါလဲဆီယမဟောင်းနဲ့ထင်တယ်ဆီယမနှင်းစီနှင်းစီဆီယမနှင်းစီလားမသိဘူးเนาะ gas နေနဲ့ဝင်နေရနောက်ကဆီယမတော့ထေးထေးသိမ်းရောရှိပါသလားရှင်ရှိပါတယ်ဆီယမကောင်းပါပြီရှင်ဘယ်ကလေးခေါ်မလို့เนาะအစ်မလေးကြီးနေတော့ရှိသေးတယ်ရှိပါသလားရှင်
啊，好的，的确，的确，阿里搞是骗你的，多的啦。好的。然后蜘蛛我是白的啦，先。是。好的，的确是白。干嘛呗？那个看文章哦。我看文章，来看不来？来看不来是吧啦？哦，是。哦，是吧一只。OK， 然后到技术，买技术。哦，是吧嘞？什么？当妈微信，买面面收哦。是吧嘞？信什么？当妈微信。那妈欧妈面哦，信。当妈嘞。OK 吧，买铺一脚。OK， 是吧？是什么？干嘛微信？对吧？是阿妈照看妹妹。OK， 是吧？是什么？妈住也是阿妈寄的吧？是阿妈照妹妹哥。那是阿妈照某某欧妈的。是吧？是阿妈是。OK 吧，是。小妈的大大点点昂来对吧也行。我的那我一样妈妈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 妈呵呵呵，考几下吧。干嘛呗？那这个啊嘛，啊 ，theory tackle 啦 ，theory tackle， 好的 ，theory tackle 是吧的啦。是吧嘞？是吧嘞，行 ，OK 吧？那乌昂哟，是吧的啦，行。啊，是吧的，先忙那个了吧。干嘛呗，行，所以要你啊，喏。嗯。Now, Usenli, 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 Pinya, Sarah. She can do it. She writes, Yama, she writes. Tema Pia, Utima, Dipia. To be a Rujan Daga, do it or Jawa like Bama Pia. Now, my head and I, Jaw, she badala. Oh, she badded, teacher. Bessema, Uo.好的，是吧？先。那是妈话，将爱的这个这些男们的困难他，然后的呢？是什么 ？OK。哎呀，所以你多多说那边呗。但所以，阿库，group theme 那边 ，team theme 那边，这边 software 的 installation 老不容易。那为啥呢？卡在这里这么容易？阿库得靠边表边边没呢？嘟嘟来比了。阿库得靠个表边边没？来几台来没？来几台比了？比多呢？卡嘛？过三嘛？过八大？过八六？几没容易？所以 install 老比了。第二年你啥比了？这边我刚刚来几下吧？没来几比多来看？门那边。มันแน่เพียงเราก็ได้เป็นได้เป็นลีที่เอาเช่นสิมาได้เป็นเริงบะเล่ายายาตะเลสุราลีโอมีเมลีเนาะและถามนาราด้วยยาเลยแม่เต้นเต้นขายบะเมียบะเมียเปียวเฉินลูบาเลยใช่ไหมแม่เต้นเต้นขายและลีถามนาราด้วยลูบะเมียเปียวเฉินลูบาเลยใช่ไหมโอ้เสียมาจังหวะเล่นทำในฮาริเล่เจ้าหนี้ลูกชายนี่เบี้ยวเบี้ยจะขึ้นมีเบี้ยวมาจังหวะมาเก็บเสียมาจังหวะเล่นเลยว่าเสียมาเอ๋อมาเป็นสปีกอนแต่ติเชสไตปิงอะไรอยู่ดาวน์โหลดโหลดไปแล้วค่ะมาไอ้ลูกเซฟไฟล์ลูกพี่นี่เบี้ยวสักโหลดไม่เอาเสียมาโอเคไอ้อะไรคือเบี้ยวไปไหมคือเบี้ยวไปไหมน้าเธอไฟล์ติเลเชสทาราชีเลยเนาะโหเซฟไฟล์อะไรดาวน์โหลดติ้งติ้งไม่ยากจ้าลูกโมลูกไอ้ห่าจังไฟล์ติเลเชสทาราชีเลยแต่ส
ဖွင့်ထားပြီးသားဖြစ်ပါလိမ့်မယ် Microsoft Teams ကိုသွားလိုက်ပြီးတဲ့အခါမှာဒီမှာ General ကိုသွားလိုက်မယ်နော် Microsoft Teams နဲ့ကိုသွားလိုက်မယ်အဲ့ဒီထဲထဲကမှမိမိရဲ့ team ကဒီမိမိရဲ့ team ဒီပါတော့ဆိုရင် basic computer weekdays class เนาะ i tell double click နှိပ်ပြီးသွားလိုက်မယ်
ตัวบีเด็กค่ะมาฟายสุราด้วยบาเลยไหมเขาบีเนาะฟายหัวกะเลยได้เช่นในไหลไหมฟายหัวกะเลยในไหลเด็กค่ะมาเอามาจะมาเชิดหาราลีดีด้วยบาเลยไหมเอริมาอวายังโฟราลีเนี่ยอวายังโฟราลีเนี่ย3 Marvis Vegan 20สุราด้วยบาเลยไหมเขาบีเนาะ3 Marvis Vegan 20สุบีรออวายังโฟราลีเนี่ยด้วยบาเลยไหมเขาบีเนาะအဲ့ဒါလေးက download ဆွဲရမယ့် file ဖြစ်ပါတယ်အဲ့တော့အဲ့ဒါလေး download မဆွဲခင်မှာအခုစာလိုက်လောကလုံးလုံးမမီဘူးဆိုရင်ဘယ်လို installation လုပ်ရမလဲဆိုတာသူ့ရဲ့အောက်ဘက်မှာလေဒီမှာ video file လေးတစ်ခု share ထားတာရှိပါတယ် how to install typing software ဆိုတဲ့ဟာလေး mp4 file လေးပါအဲ့ဒီ video file လေးကိုအရင်ဆုံး click နှိပ်ပြီးတော့ဖွင့်ကြည့်ကြည့်လိုက်လို့ရတယ်เนาะကိုပြန်လုပ်တဲ့ခါကျရင်အဆင်မပြေဖြစ်မှာဆိုလို့လေအဲ့တော့အရင်ဆုံးဒါလေးကိုကလစ်နှိပ်ပြီးတော့ဖွင့်ကြည့်ကြည့်လိုက်အစားအမြေဆုံးဒီလောက်ဖွင့်ကြည့်ကြည့်လိုက်ပြီးတော့ကိုမှတ်စရာရှိရင်တေချာလေးမှတ်ထားပြီးတော့မှဒီဟာလေးကို download လုပ်ပြီးတော့မိမိရဲ့ set ထဲမှာ install လုပ်ကြည့်နော်ဒါဆိုရင်အခုကျမကဟို download လုပ်တာလေးကိုအရင်ပြမယ်အစိုင်အားလုံးမဲ့ဒီ3 Marvis Beacon 20ကိုရောက်ပြီဆိုရင်ဒီအလုံးလေးမှာအမှန်ချစ်ကလေးချစ်လိုက်မယ်ရပြီနော်အမှန်ချစ်လေးဝင်သွားပြီဆိုရင်အပေါ်ဆုံးက download ဆိုတဲ့ button လေးမှာနှိပ်ပါမယ်အဲ့တော့ခဏလေးစောင့်မယ်ခဏစောင့်လိုက်ရင်ဒီဘယ်ကိုရောက်သွားမှာရောဆိုတဲ့အခါကျရင် Windows Explorer ကိုခေါ်ချရရလိမ့်မယ်ဘာလို့လဲဆိုတော့ download ဆိုတဲ့ folder ထဲကိုရောက်သွားမှာဖြစ်တဲ့အတွက်ကြောင့်လေနော်ဒီကနေသွားလို့ရမလားလို့ကြည့်ရသွားလို့မရအောင်နော်ဆိုရင်အားလုံးပဲအဲ့ဒီ explorer ကိုဘယ်အနေဖွင့်မလို့ဆိုတဲ့အခါကျရင်မိမိတို့ကွန်ပျူတာရဲ့ out key status bar ကိုကြည့်လိုက်မယ် status bar ရဲ့ဘယ်ဘက် out key မှာ stack button လေးရှိတယ်။အဲ့ဒီ stack button လေးကို click နှိပ်လိုက်မယ်။ stack button လေး click နှိပ်ပြီးတော့ရင် keyboard ကနေပြီးတော့ file file လို့ရိုက်ထည့်လိုက်တာနဲ့အပေါ်မှာ file explorer လို့ကြာလာလိမ့်မယ်။အဲ့ဒီ file explorer လေးမှာ click တစ်ချက်နှိပ်လိုက်ဒါဆိုရင် file explorer window လေးပွင့်လာလိမ့်မယ်။အဲ့ဒီ file explorer window လေးရဲ့ဘယ်ဘက် panel ထဲမှာ download ဆိုတဲ့ folder လေးရှိရဲ့။အဲ့ဒီ download ဆိုတဲ့ folder လေးကိုတွားလာ။အော်ဒီလိုမျိုးဖြစ်သွားတာလား။ဟုတ်လား။အလုံး download ဆွဲလိုက်တဲ့အချိန်မှာလေဒီလို one drive ဆိုပြီးတော့2020ဒီလိုမျိုးမြင်ရတာနဲ့ထင်တယ်။ဟုတ်တယ်ဆရာဟုတ်တယ်ဆရာဟုတ်တယ်ဆရာမဟုတ်တယ်အော်ဟုတ်ပြီဟုတ်ပြီဒီလိုမျိုးတန်ပြီးတော့ဝါယံပိုရာအနေနဲ့မမြင်ရဘူးဟုတ်လားဟုတ်ကဲ့ပါဟုတ်တယ်ဆရာโอเคအဲ့ဒါဆိုလို့ဆိုရင်ဒီလိုလုပ်ပါအဲ့ဒီ zip file လေးတွေ့သွားတယ်ချုပ်ထားတဲ့ zip file လေးတွေ့သွားအဲ့ဒီ zip file လေးပေါ်မှာ right click နှိပ်လိုက်ပါဟုတ်ပြီနော် zip file လေးပေါ်မှာ right click နှိပ်လိုက်မယ်ပြာဆိုတာလေးကိုနှိပ်လိုက်ပါ extra pia ဟုတ်ဟုတ်ဟုတ်ရပြီနော်အဲဘာလို့ extra လုပ်လို့မရတာပါလဲပူရာလိုက်ဆိုရင်အဆင်မပြေဘူးထင်တယ်နော် zip file မရှိတဲ့ zip file မရှိတဲ့မရှိတဲ့သူတွေဆိုတတ်မှန်ထင်တယ်ကိုစင်းတော့အဲ့ဇက်ပန်ကနေဒါတိုင်းသွားလိုက်တာရရတယ်ဆရာမကဲတချို့စက်တေမာကရာရှိတယ်ဟေးဆိုရင်ရလိမ့်မယ်တိလာကောအောင်ရဲ့အေးဟုတ်တယ်
Imo Ajaroli, how did say any good old light as a red car jarro, a same be dora set up finally? Nali and in solid bien low lao man. Sorry. Shen. Voila, do you need to go? Okay. Okay, don't have a look. I have your look, Wally. Web design, Nana Ishi Emola. Web design, Nana, they are Messes and Marie, they are Medicine Duty. Web design, a day, good Aja Balo. Near Dalio is in love, be like Baume. Yabai, okay. It's a mossy term, Madame. So, my blue shabby SMB 9 million. Tina. My yabby shit. Tomorrow. Ho. Then the outdoor yabby is a mommy. I'll be in. Then it's real. Oh, GG Bala. A man's lotion, Nolly, the Ganglia. A strap here low child done it, D. A strap here low live bees around it, Dilumuli, Dilumu, a wire for Rally, ne. What PB do I have on? All three mavis be going to be your Dilu, a wire for Rally, ne PB do I be so in? I tell you, got Bali, Loa Maros in the install mavis platin and 20 so they hardly bono, install mavis platin and 20s rally, double click navy or point home. Now, tomorrow she be does red car, remove low kind of body. Maro, nace, ne, Davido, oh, video finding my yard hearted and piano piabaman. No, Pido Mara, Pilumia, do you that bien be dot, so be dot lobby, macula loss, or sunny bienti live or not? Pido ma, or dalo lobby dot, a strap low lumia, do you the chachi be bame? No, a cooler loss or a straw low bone, you the chachi live. Dima double glink name like me. But a mouse on Jala dialogue about scanning nays lobe your me. Do the other loss about trying I accept lobe your me, be dying nays bar. Be done do the daddy dialogue about smiley, nays bar. Now, so dialogue about smile install lobe your me. Have you not? That's an indigan game, Mimima. Use our control canard is an indigan lima or yes lobe your baby. But he's saying out of the true setting, my she comes, she made a true setting, my jana, my own.
ဒီဒါဆို finish လိုက်ပြီအဲ့တော့ finish ပြီးသွားပြီဆိုတာနဲ့ desktop မှာဗာလေးပေါ်လာရမလို့ဆိုတဲ့အခါကျရင် mb ဆိုပြီးတော့ mavis beacon လေးပေါ်လာရလိမ့်မယ်ဒီမှာဟုတ်ပြီနော်ဒီဟာလေး mavis beacon teacher typing ဆိုပြီးတော့ platinum 20ဆိုပြီးဒါလေးပေါ်လာပါလိမ့်မယ်အဲ့ဒါလေးပေါ်လာပြီဆိုတဲ့အခါကျရင်ဒီ mavis beacon ကိုကတိုင်ပင်ဖွင့်ပြီးတော့လေ့ကျင့်ခြင်းနဲ့ဟေးဆိုရင်သူ့မှာ double click နှိပ်လိုက်မယ်အဲ့တော့ double click နှိပ်လိုက်ပြီးသားပြီဆိုရင်တော့ဒီကနာမည်ရိုက်ထည့်ထားခြင်းမရှိသေးဘူးဆိုရင်တော့ဆရာတာနဲ့သူကနာမည်အရင်ဆုံးရိုက်ခိုင်းမှာပေါ့နော်အကဲကိုကရိုက်ထားပြီးသားရှိတယ်ဟေးဆိုရင်တော့ဒီမှာနာမည်တွေရွေးလို့ရတယ်ဒါမှမဟုတ်ထပ်ပြီးတော့နောက်ထပ် new name ပေးချင်တယ်ဟေးဆိုလို့ရှင်လေ new လို့ပြောပြီးတော့နာမည်တစ်ခုပေးလိုက်ပေါ့ဟုတ်ပြီနော်နာမည်တစ်ခုရိုက်ထည့်ပြီးပေးလိုက်ပြီးတော့ okay အဲ့ဆိုရင်ဒီနာမည်နဲ့သွားမယ် okay အဲ့ဆိုမှသုံးခုရှိပါလိမ့်မယ် take a lesson ရဲ့ practice area ရဲ့ typing game ရဲ့ဟုတ်ပြီနော်အဲ့မှာကျမတို့စပြီးတော့ဝါလုံးပါသည် take a lesson ကိုသွားမယ်ရတယ်လားခဏဆိုရနော်ဟုတ်ကဲ့ဟုတ်ကဲ့ကိုโอเคကျေးဇူးတင်ပါတယ်အဲ့ဆိုရင်ပထမဦးဆုံးဒါသည် stackအဲ့ဒီနော် stack လို့ပြောလိုက်တာ ਨੇ လက်ကွက် position မှန်အောင်တင်ရပါမယ် SAD space FAD semicolon ဟုတ်ပြီနော် FLAK စသည်အားဖြင့်ပေါ့နော်ဒါလေးမှန်မှန်လေးရိုက်သွားပေးရပါမယ် space ချားမဲ့နေရာကို space ပုတ်ရမယ啊ဒါဆိုမှားသွားတဲ့ဟာဆိုရင်အနည်းယံဖြစ်သွားလိမ့်မယ်ဒီမှာတော့သူဟိုဖြစ်လို့မရဘူး back space ပြန်နှိပ်ပြီးဖြတ်လို့မရပါဘူးဟုတ်ပြီနော်ပုံမှန်အားဖြင့်ဆိုလို့ရှင်တော့အပြင်မှာဆိုရင်တော့ back space နှိပ်ပြီးတော့ဖြတ်လို့ရပါလိမ့်မယ်အဲ့လိုပုံစံမျိုးနော်စသည်အားဖြင့်ပေါ့နော်ဒါလေးရရိုက်သွားဆက်မရိုက်ချင်တော့ဘူးဆိုလို့ရှင် home နဲ့သွားလိုက်လို့ရပါတယ်အဲ့ဒီမှာသူကဗာလေးပြပေးမလို့ဆိုတဲ့အခါကျရင်အလုံးတွေ့ပါရဲ့နော်တွေ့ပါရဲ့တမီးရေဒီချက်တခုကူညီတောင်းရဲ့ no internet reconnected to keep the conversation going ဆိုတော့ internet မရတာဘာလုပ်ရမလဲအဲ့ဒီ internet မရရင်အဒီအိမ်က wifi မှာတစ်ချက်ဖုန်းဆက်ပြီးတော့မေးကြည့်ကြည့်ပါဟုတ်ဒီ wifi ရလဲဝင်နေတာ wifi လဲဝင်နေတယ်ဖုန်းနဲ့ check ပြီးတုံးကြည့်ပါအောင်အန်တီไอ้ phone มาเลยดอซีซิสรปုံมาปออูตะมี้เยอตันไม่ปอรอดิเชบาเมลุลุเลย no internet reconnected to keep the conversation going เนี่ยตั๋วณีเลยตัว internet connection ไม่กางน่ะแน่แท้เนี่ยแอนดี้เยพี่รีตั๋วไขอยู่แล้วตะมี้ไม่อยากอูตีล่ะตะมี้ပြောได้หาริอ่ะดิเชอ่ะเลย practice หลุดทาบีตาสรเลยอึนปี้เยกูไม่อยากอ่ะที่บอกเนี่ย question before we get started ไม่กางมาဖြစ်ပါね connection ไม่อยากอ่ะแท้เนี่ยตะมี้ดาวมาဟိုမှာ wifi ကမရလို့မလို့အခုက data နဲ့တုံးနေတာ wifi နဲ့ဆိုလို့ရှိရင် hold on နဲ့ပြန်ဖြစ်သွားပြီးတော့ reconnected ကြီးပဲပြောနေတာသူကအဲ့လိုဆိုတဲ့အခါကျတော့ line မကောင်းတာနဲ့ထင်ပါတယ်အန်ဒီဟုတ်အော်အဲ့လိုတော့ဖြစ်လိုက်တာလားမသိတော့ဟုတ်ပါဘူးဟုတ်ကဲ့အဲ့ဒါကြောင့်တမီးက mobile data နဲ့ပဲတုံးပလိုက်တာဟိုအနေဆိုအဆင်မပြေလို့ wifi နဲ့ကအဆင်မပြေဘူးဖြစ်နေတာအခုတော်တော်မှအဲ့လိုဖြစ်နေတာနော်အဲ့ဒါဆိုရင်ဒီတုံးခုတော့ကျင့်လေ့ကျင့်လို့ရပါတယ် paragraph တွေအနေနဲ့ကျင့်ကျင်တယ်ဟေးဆိုလို့ရှင်တော့ဒီ practice area ဆရာနေသွားကျင့်ပါဟုတ်ပြီနော်ဒါဆိုတော့အကြီးအသေးရော number တွေရောအကုန်လုံးပါလိမ့်မယ်သူအားကြတော့လေအဲ practice session ကြတော့ computing သွားမှာလားဟုတ်စိုက်တာကိုရွေးလို့ရတယ်အန်တီဩဟုတ်စိုက်တာရွေးလို့ရတယ်အဲ့လိုဟမ်အဆင်ပြေရနော်အဲ့ဒါဆိုလို့ရှိရင်တော့ဒီ Mavis Beacon လေးကလေအားလုံးအဆင်ပြေပါလိမ့်မယ်။ဟိုမရတဲ့သူတွေရှင်တာတစ်ချက်တမောက်ပြောပြပါရှင်ဘယ်သူတွေမရလဲမသိဘူး။ဘာလို့လို့ဆိုအဲ့ဒီ typing လေးလေ့ကျင့်မှလက်ကွက်မှန်မှရှေ့ဆက်တက်ဖို့ရဖို့အဆင်ပြေမှာဆိုတော့လေနော်။ဟုတ်ကဲ့။ဟုတ်ကဲ့ပါ။ဟိုလေ web design တက်မှာလေမိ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 ဆရာမမိမိကိုရဆရာမမမိုးရနောက်ဘယ်သူတွေရှိလဲမသိဘူးဟောဟိုဘက် web ကိုကူးချင်ကူးလို့ရပါပြီလို့ဆရာကိုသိနိုင်အောင်လဲကူးမှာမို့လား
Okay, okay.